တာပါရှင့်အဲမမကဟို2010ကအမျိုးသားဟိုမလေးရှားကိုထွက်သွားလေအသူနောက်လာရင်းနဲ့မမလည်းစက်မရဖြစ်တော့ပေါ့တော်တော်များများတော့ရိုက်ခဲ့တယ်ဒါပေမဲ့ဟိုအရေးထွက်တွေကတေချာမမှတ်မိတော့ဘူးအများမထင်တော့ခဲ့ပြိုင်နေအဲ့လိုဆိုမမိုးပြေတော့ရှိမယ်မမိုးပြေနောက်ဘသူတွေရှိအောင်လားမသိဘူးမမိုးပြေတော့မှတ်မိတယ်မမိုးပြေအများတော့ရိုက်ဖြစ်တော့လေနောက်ပွင့်နေမောင်တို့ကလည်းရှိတယ်ပိုးကြီးတို့ပါလည်းလေကျန်တော့မှလည်းတေချာမမှတ်မိတော့အဲမအခုမလေးရှားမှာမြန်မာဆိုင်ဖွင့်ထားတာပေါ့နော်ပြီးတော့အမ်မမတို့မြန်မာဒီမြန်မာနိုင်ငံသားတွေပေါ့စိတ်တူကိုယ်တူပူပေါင်းပြီးတော့ဟိုပရိုက်တာအတင်းတစ်ခုလဲမမတို့တီထောင်ထားတယ်အဲမမတို့ကမလေးရှားမှာကူညီတာလည်းရှိတယ်မြန်မာနိုင်ငံမှာလည်းကူညီတာအခုချိန်ဆိုရင်တော့၄ချိန်မြောက်ပေါ့၄ချိန်မြောက်ကမမတို့ကနောက်မြန်မာနိုင်ငံမှာပထမဆုံးအချိန်ကရေးပေးနောက်မမတို့ရခိုင်ပြည်နယ်စစ်ပေးတော့လည်းကူညီတယ်နောက်အခုတစ်ချိန်လည်းရေးပေးပေါ့အဲနောက်ပြီးတော့အော်တောင်နှင်းကြီးမှာဟိုလက်ပြတ်တာကိုလည်းမမတို့ကူညီခဲ့ပေးသေးတယ်။အားလုံးမမတို့ဒီအခုမမတို့မွန်ပြည်နယ်ရေးပေးလဲကူညီတာဆိုတော့မမတို့ကူညီမှုမအားလုံးဆိုရင်မြန်မာငွေ3,500လောက်တော့ရှိမှာပေါ့။အော်ဟိုမှာကကြာမမတို့မြန်မာဆိုင်ဖွင့်နေဆိုတော့ကူညီဟိုလာတောင်းကြတာအများကြီးပဲပေါ့နော်။စေယုံတက်လူနာတွေရှိမယ်။နောက်မွေးဖွားစိတ်မရှိတဲ့လူတွေရှိတယ်။နောက်အစည်းတန်းအမျိုးမျိုးပေါ့ညီမလေးဒုက္ခတွေမျိုးစုံရှိတယ်။အဲ့မျိုးစုံတွေကိုလာလာအကူအညီတောင်းခံနေကြမမတို့ကအကုန်လုံးတိုင်ပင်လိုက်ကြတာပေါ့နော်မမတို့ဟိုပရာဟိတတခုတော့ဟိုဖွဲ့စည်းထားမှရမယ်ပေါ့ဖွဲ့စည်းထားကကြကိုတက်နိုင်သလောက်ကိုကူညီပေးလို့ရတယ်လေအဲ့ဒါနဲ့မမတို့အဲ့ဒါစတင်ပြီးတော့ဖွဲ့စည်းထားပေါ့2015မေဒေးမေလ1ရက်ပေါ့အဲ့ဒီမှာစတင်တည်ထောင်တာမမတို့ organization အားလုံးနာမည်လေးပေးထားတယ်မမတို့အာတော့ကကျမ်းမာရေး foundation โอเคဒါဆိုကျမ်းမာရေးတခြားလူမျိုးရေးတွေပါတူတူတာပေါ့ဟုတ်အင်းပေါ့ဟုတ်တယ်အဖွဲ့ဝင်အားလုံးပေါင်း300ကျော်ရှိတယ်။ဟိုတကယ်ထည့်ဝင်လို့တာတော့150 200ပေါ့နော်။ဟိုမှာကြတော့မမတို့ကရန်မုံငွေဘယ်လိုရှာလဲဆိုတော့ဟိုမမတို့တွေကခလေးတွေရဲ့လာစင်ကြီးရှိတယ်။နောက်မမတို့အတင်းကိုယုံကြည်ပြီးလှူဒန်းကြတဲ့အလူရှင်တွေရဲ့ဟိုရန်မုံငွေလည်းရှိတယ်။နောက်ဟိုမမတို့ခရီးစဉ်တွေထွက်တာပေါ့ခရီးစဉ်ဆိုတော့မမတို့အခုစင်ကာပူထွက်မယ်ဆိုရင်လိုက်ကြတယ်အဲ့ဒီကရတဲ့အမျက်ငွေနဲ့ရန်မုံငွေစုတယ်။နောက်လိုအပ်တဲ့အခဲလို့မမတို့ဒီကူညီတောင်းတဲ့လူတွေလာတဲ့ခါကျရင်လိုအပ်တဲ့ငွေကြေးပမာဏကိုလည်း line board တင်ပြီးကူညီတောင်းခံတာလည်းရှိရပါအရေးပေါ်တော့ရွှေပြောင်းလို့သမားတွေတော့ကကြတော့မမတို့ကအဲဒီဟိုဒီလိုစေးရုံတက်လူနာတွေပါရှိတယ်မမတို့ကန့်နေမှာလေမမတို့ကူညီခဲ့ဘူးတယ်ပေါ့အခုဟိုအဲဒီဟိုမှာဆိုရင် overseas သမားတွေ overstay တွေပေါ့နော် overstay သမားတွေဆိုရင်မမတို့တက်နိုင်တဲ့လောက်စေးရုံတင်ပေးတာတွေရှိတယ်စေးရုံစေးကိုမမတို့ကြားခံပေးတာရှိတယ်အဲ့လိုမျိုးတွေမမတို့အကုန်ကူညီပေးတာပေါ့ကန့်နေအတွက်လည်းမမတို့ကူညီပေးတယ်နောက်ဟိုမမတို့နိုင်ရီတွေအတွက်လည်းမမတို့ကူညီပေးတယ်သူတို့ဟိုတည်ဆုံးသွားတဲ့ခါကျရင်နိုင်ရီချရတယ်လေအဲ့ဒီအတွက်လည်းမမတို့ကူညီပေးတာတွေရှိတယ်အဲအဲ့မှာကျရွှေပြောင်းလို့သမားတွေက3,000ကျော်ဟို2,000နီးပါးလောက်ရှိမှာပေါ့အခါခဲတွေအဲ့လိုပေါ့ညီမလေးရဲ့စေယုံအတွက်တွေရှိမယ်နောက်ပြီးတော့ဟိုသူတို့တွေကဟိုအလုံးရှင်နဲ့အလုံးသမားအဆင်မပြေတဲ့ခါကျရင်သူတို့အတွက်ကစာအုပ်တွေမပြန်မပေးတော့သူတို့ overstay ဖြစ်သွားတာတွေရှိမယ်ဟိုအများကြီးပေါ့နော်အဲ့ဒါတွေကြတော့မမတို့ overstay အဲ့လိုမျိုးအလုံးရှင်နဲ့အလုံးသမားညှိနှိုင်းလို့မရလို့ overstay ဖြစ်သွားတဲ့ခါကျရင်ဟိုပြဿနာတစ်ခုရှိတယ်ဆိုမမတို့ကူညီလို့ရတဲ့ခါကျရင်ကူညီပေးတယ်မမတို့အတွက်အဆင်မပြေဘူးမမတို့တစ်ခုတည်းနဲ့အဆင်မပြေဘူးဆိုမမတို့တန်ယုံကလူကြီးတွေနဲ့ဆက်သွယ်ပြီးတော့သွားပြီးတော့မမတို့ကူညီပေးတာပေါ့အခက်ခဲတွေကတော့အများကြီးရှိတာပေါ့နော်ဟိုအိုသမားတွေတွေလည်းအခက်ခဲရှိတယ်အမှန်သမားတွေလည်းအခက်ခဲရှိတယ်ဟိုဥပမာဆိုမမတို့အတင်ရကူညီခဲ့တာလေဟိုစီယုံဆက်ထဲကိုလက်ညက်ပြီးတော့ပြတ်ထွက်သွားတာဒီနားလောက်ကနေပြတ်ထွက်သွားအဲ့ဒီလူနာဆိုရင်တတိယကနေတာဝန်မယူမယူတော့မမတို့ဖောင်ဒေးရှင်းကိုလာပြီးကူညီတောင်းတယ်အကူညီတောင်းတဲ့အခါမမတို့ကကူညီပေးတယ်ပြီးတော့သူကပြန်ဖို့အတွက်ကောပြန်သွားတယ်ပေါ့နော်ပြန်ဖို့အတွက်လည်းမမတို့ကကူညီပေးတယ်သူတို့ပြန်ရောက်တယ်ပြန်ရောက်တော့ဒီမှာသူ့အတွက်နေထိုင်စရိတ်ဘာညာအကုန်လုံးကိုမမတို့ကဟိုဘက်ကနေရံမုံငွေအကုန်ရှာပြီးတော့အဲ့ဘက်ကိုပြန်ပြီးတော့ကူညီပေးတာပေါ့တယောက်နဲ့တယောက်မတူဘူးပေါ့နော်အဲ့စီယုံစားတဲ့ညက်တဲ့တယောက်တုံးကလည်းမြန်မာငွေ60လောက်မမတို့ကူညီခဲ့တာပေါ့ဟိုမှာဆိုရင်လဲစေယုံတက်လူနာတွေရှိတယ်စေယုံတက်လူနာတွေဆိုရင်လဲအဲ3,600လောက်ကုန်တာပေါ့သူတို့ရဲ့တယောက်တယောက်စရိတ်ကလေအရှိတယ်ရှိတယ်ပရိုက်တာအတင်းညတော့အများကြီးပဲမမတို့ဂျိုးမှလည်းရှိတယ်တခြားပီနန်အီပို့ကွာလာလမ်ပူကောအများရှိတယ်အာရှိတယ်ပူပေါင်းစားတာတော့ပူပေါင်းစားတာတော့မရှိဘူးပေါ့နော်တွေးဆုံမှုရှိတယ်ပေါ့သူတို့ကလည်းသူတို့ယက်တီချင်တဲ့သူတို့ယက်တီတာပေါ့ကိုရီးယားလည်းကိုရီးယက်တီချင်တဲ့ယက်တီတာဆိုတော့တခါတလေတွေးဆုံမှုရှိတယ်အများတန်းတော့ဟိုမတွေးဆုံဖြစ်ပါဘူးအော်မမတို့အခုမော်လမြိုင်မှာသွားပြီးတော့ကူညီမယ်ဆိုရင်လူကန်ပေါ့ဟိုမော်လမြိုင်မှာဆိုရင်ဟိုကိုမင်းနိုင်ဆိုပေါ့ကိုမင်းနိုင်ဆိုတော့မွန်ပြည်နဲ့မင်းသားပေါ့ဇမင်းသားဆိုတော့သူကလည်းကူညီပေးတာပေါ့
Mama juga, ayah mah tua lah kalau jua kan, caw jua bo. Ayah mah mama tu turut dua luar deh saya kerja, nausan si ngade dah, biro ngui bo. Alah dia kalau mama tu ting tiak kena sih, mama tu nangge lah. Mabiya semua lo, amnya hai bo, no pihal tu orang yesu lo le, luar ni lah, si dah turut dua kali. Kali ni sura, kali ni dua saya kerja lo me, luji dua sura, luji dua, ayah nausur dua, ngui je sura, ngui je san si sa pihal apa no, ayah Dua dah, amnya highway. Mak Malaysia mana ni lah. Nanti awak terus ia terus lor. Kau ni jauh, seni ni pasi way. Malaysia suruh le, mamaru memanai ngan teh. Oh, tarik suruh dia ber terus lah kejar apa no. Huma dekat kejar le, huma payment ni de. Elok damari suruh, mana kena naik ni nyah seni naik hilal lor. Kali cai naik ramu sih tu rumah le. Tapi payment ni bo. Tu rumah ga di naik ngan teh. Lawu kain kuiya ni netalu tu rumah. Aibah ko, lahabi lalu jara, tapi terkeh terkeh so, yang bermain jara. Okay, mama, mama ro ye foundation ni katanya jual je lili, jual je lili. Mama ro, aduh, cemai foundation, cemai ye, lumuh ye, pinya ye, bahaya ye, bukan? Di ka, elah, mama ro ah, kunyit bela, bukan? Kau mama ro cemai ye so ye, mama ro aduh, cemai foundation ah, akame segan lipun hal eh, akame segan oh, dah dah, utai wen nine eh, tu zania, Kunci bela bo, maru dua le. Nampi jom maru kapi nyai dua jaro, keliru dua, cang le punya. Hom macam jaro, nengen sama jaro keliru dua kami masa temu akak kesi le. Air dua keliru wo, oh di maru ada tu di naya, biar mio sabia bela bo, alu kame cang le punya le. Nampi jom maru le kunci le bo, seyong dah lunari bari konglong bo, oh akak kesi alu kong maru, oh tenai dalam kunci bela bo. Lucian ni, Lucian ni cakap maru ah, kalau di luna dia boleh habis. Maru tu, ngui masih dah buat so. Maru kan, lain bodi ni kunci down asih de. Maru aten tu aten nari ya, payah di mana, lu kan cuaca asih de. Nampi lor maru di kahiyzen ni lau dabo. Kahiyzen ni so, aku singgah buat tuan mesu ini, singgah buat kahiyzen. Nak kuala lam buat sulit. Ateng ni ni ari tuan lebo. Tuan nampi lor, ayah yang ni, mian di ni. Maru ah, yang mungui usha arabo. Nak keliru ya, langsing jiri leh si dia, terus langsing tengui leh si dia, boh. Luna ye dua karo terlalu ngahze, boh, no. Keliru ye dua karo gulolol ze karo, humaro tak domasiu, ayau nasi lau dua si ma, boh. Tujuh, ayam UN ni bayi ni nirashi ya, UN suruh leh keliru UN ma, boh. Tapi terdomnya miaro, terus keliru bayi cila leh kacaro, di bawah gue pion jalan miar bayi keliru, pay si dia suruh, mai ni keliru pion, boh. Pion mi keliru di macam tu, boh. Alu miar bayi. Maru cemai foundation satu je jenis so ye, senai joho 011620056600 satu je biro luaran ni mana elok. Okay, Facebook mana? Facebook bawa mana? Atau kat cemai foundation so account sih ye, tapi oh page tom sih. Kalau kakek bersih-sih, Malaysia yang mana yang tu mana yang dah lumiu bahasa melayu, overseas tema, tema apa no? Account lo. Lo ada kunci kakek mana mian, mama lo ada kat jemai foundation, kunci down kan naik mana lo. Ye ye, saya kerong apa no, mama o, api kejar pergi tengok, ambil kejar pergi tengok, alon alon, jisu jemai lo, alon me, saya cendera jengui jemai cendera pisang jawa sih lo. Okay, jisu jemai. Okay, mana jisu jemai na?